ကောင်းမလေးကအလုတ်ကနေပြန်လာတော့သူ့အိမ်ရေလွှမ်းနေတာကိုတွေ့လိုက်ရပါတယ်သူ့ကိုပိုပြီးဒေါသထွက်စေတာကတော့ကောင်းလေးကအိမ်မှာရှိနေပေမဲ့မိဖို့ကြောင်ရဲသွားပြီးရေပိုက်ကောင်းကိုမပိတ်ခဲ့တာပါပဲသူကဆိုဖာပေါ်မှာထိုင်ပြီးမျက်လုံးပြူးကြီးနဲ့ဖြစ်ပျက်နေတာကိုကြည့်နေခဲ့ပါတယ်ကောင်းလေးရဲ့ပြုမှုကြောင့်ကောင်းမလေးကိုဒေါသဖြစ်စေခဲ့ပါတယ်ဒါပေမဲ့ကောင်းလေးကတော့ဆိုဖာပေါ်မှာကွေးကွေးလေးနေပြီးသူ့မျက်လုံးတွေကဟာလာဟင်းလင်းဖြစ်နေခဲ့ပါတယ်သူမှမမျှော်လင့်ထားခဲ့တာကတုံလုံးနေတဲ့ဒီကောင်းလေးဟာတကယ်တော့ဒေါ်လာဘီလီယံရာပေါင်းများစွာတန်ဖိုးရှိတဲ့ CEO တယောက်ဖြစ်နေတယ်ဆိုတာပါပဲကားမတော်တဆမှုတစ်ခုကြောင့်သူကသူ့မိသားစုနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ပြီးအဲ့ဒီမတော်တဆမှုကပဲသူ့ကိုကောင်းမလေးနဲ့တွေ့ဆုံစေခဲ့ပါတယ်သူ့ရဲ့အဖေတူမေခွဲညီကလွတ်လိုက်တဲ့လက်ပါးစီတွေလက်ကနေလွတ်မြောက်ဖို့အတွက်သူကအတိတ်မေ့ချင်အောင်ဆောင်ပြီးကောင်းမလေးရဲ့အိမ်မှာနေထိုင်ခဲ့ပါတယ်ဒီနေ့မှာတော့လက်ကြောမတင်းတဲ့ကောင်းလေးကရေပိုက်တစ်ခုကိုမတော်တဆဖြတ်ခဲ့မိပါတယ်သူကအဝတ်စတစကိုကောက်ယူပြီးပိုက်ကိုဖြစ်တယ်လို့ချီနှောင်ကဆိုဖာပေါ်ပြန်သွားအိမ်နေခဲ့ပါတယ်ဒါပေမဲ့ပြင်းထန်တဲ့ရေဖိအားကအဝတ်စကိုပြေလျော့သွားစေတာကိုတော့သူသတိမထားမိခဲ့ပါဘူးရေတွေကမကြခင်မှာပဲအိတ်ခမ်းထိပြက်နက်လာခဲ့ပါတယ်တစ်ချိန်တည်းမှာပဲဆိုဖာပေါ်မှာအိပ်ပျော်နေတဲ့ကောင်းလေးကအိမ်မက်ဆိုးတစ်ခုမှတ်နေခဲ့ပါတယ်သူကလေးဘဝကအိုင်ထဲကိုပြုတ်ကျသွားတာကိုထပ်မံနေခဲ့ပါတယ်အဲ့ဒီရေနစ်တဲ့ခံစားမှုကသူ့ကိုအမြဲတမ်းကြောက်လန့်နေခဲ့ပါတယ်အဲ့ဒီအချိန်ကစပြီးကောင်းလေးဟာရေကိုကြောက်လန့်နေခဲ့တာပါသူနိုးလာတဲ့ခါမှာတော့အင်ကရေကူးကန်တစ်ခုလိုဖြစ်နေပါပြီဒါပေမဲ့သူကမိဖို့ကြောင်ရဲသွားပြီးရေကိုပိတ်ဖို့မသွားရဲခဲ့ပါဘူးသူကဆိုဖာပေါ်မှာအားကိုးရမဲ့စွာကွေးနေုံသာတက်နိုင်ခဲ့ပါတယ်ကောင်းမလေးအိမ်ပြန်ရောက်လာပြီးသူ့မျက်လုံးတွေကဟာလာဟင်းလင်းဖြစ်နေတဲ့ကြည့်ကိုတတိထားမိတဲ့အချိန်မှာမှကောင်းလေးကရေကိုကြောက်နေမှန်းသူမသိလိုက်ရပါတယ်သူ့စိတ်ကိုတည်ငြိမ်အောင်လုပ်ဖို့ကောင်းမလေးကသူ့ကိုနှစ်ချက်တက်ပေးပြီးသူ့ကြိုက်ဆုံးသချင်းကိုဖွင့်ကာအာယုံလဲပေးခဲ့ပါတယ်မကြခင်မှာပဲကောင်းလေးကတိစိတ်ပြန်ဝင်လာခဲ့ပါတယ်သူတို့မျက်လုံးချင်းစုံတဲ့ခါမှာတော့သူရုတ်တရက်စိတ်လှုပ်ရှားသွားခဲ့ပြီးကောင်းမလေးကိုချစ်မိသွားပြီဆိုတာသိလိုက်ရပါတယ်သူကသူမကိုအားတိုင်းခိုးကြည့်နေမိခဲ့ပါတယ်ကောင်းမလေးအေးဘူးတောက်နေတဲ့အချိန်မှာတော့သူ့စိတ်ကမိုင်းမဲတဲ့အတွေးတွေနဲ့လွတ်မြောနေခဲ့ပါတယ်ကောင်းမလေးတတိထားမိတဲ့ခါမှာတော့သူ့ကိုဘာလို့စိုက်ကြည့်နေတာလဲလို့ချက်ချင်းမေးလိုက်ပါတယ်ကောင်းလေးကထိတ်လန့်သွားပြီးသူမကြည့်ပါဘူးလို့ခက်တီတီညင်းခဲ့ပါတယ်ဒါပေမဲ့သူ့လက်ထဲကမဂဇင်းကပြောင်းပြန်ကြီးဖြစ်နေတာကိုတော့သူတတိမထားမိခဲ့ပါဘူးကောင်းမလေးကထောက်ပြလိုက်မှသာသူတတိထားမိသွားခဲ့ပါတယ်နောက်တစ်နေ့မှာကောင်းမလေးချမ်းတိုက်နေုံ TV ကနေအမျိုးသားကအမျိုးသမီးပခုံးပေါ်ကိုကိုယ့်အင်ဂျီခြုံပေးတဲ့အချစ်ဇက်လန်းတစ်ခုလာနေခဲ့ပါတယ်သူရှိကကောင်းမလေးကိုကြည့်ရင်ကောင်းလေးကအကြံတစ်ခုရသွားပြီးဂျာကင်တစ်ထည်ကိုကောက်ကင်ကအတူခိုးဖို့အမြန်ပြင်ဆင်ခဲ့ပါတယ်ဒါပေမဲ့ကောင်းမလေးရဲ့နောက်မှာရက်လိုက်တဲ့အခါမှာတော့သူဘယ်လိုစရမလဲမသိခဲ့ပါဘူးကောင်းမလေးကသူဘာလုပ်နေတာလဲလို့မေးတဲ့အခါမှာတော့ကောင်းလေးကသူမအင်းနေမှာစိုးလို့ပါဆိုပြီးစိတ်လှုပ်ရှားစွာနဲ့ရှင်းပြခဲ့ပါတယ်ဒါပေမဲ့ကောင်းမလေးကပတင်းပေါက်ပြင်ဘက်ကနေပြင်းပြင်းကိုကြည့်လိုက်တဲ့အခါမှာတော့သူ့ကိုထူးဆန်းတယ်လို့မတွေးဘဲမနေနိုင်အောင်ဖြစ်ခဲ့ရပါတော့တယ်